တကဘာလုံးမှာတုတ်ကွေးရာသီလို့ပြောရင်အဲဒါဆောင်းရာသီကိုဆိုလိုတယ်မြန်မာပြည်မှာတော့ဆောင်းရာသီနဲ့ကျွန်တော်တို့မိုးရာသီအစပေါ့ဆိုတော့ဒီဟာတုတ်ကွေးရာသီဖြစ်တယ်အခုလိုမျိုးကျွန်တော်တို့ຫນွေအကုန်မိုးရာသီအကူပေါ့နော်ဆိုတော့ဒီကာလမှာတုတ်ကွေးတွေစပြီးတော့ကျွန်တော်တို့ဖြစ်တယ်ဆိုတော့မိုးစပြီးဆိုတာနဲ့လည်းတောက်လျှောက်ဆက်ပြီးတော့ဖြစ်ကြတယ်ပေါ့ဘာဖြစ်လို့အဲ့လိုမိုးရာသီမှာဖြစ်လဲဆိုတော့ကျွန်တော်တို့ပတ်ဝန်းကျင်မှာစိုးထိုင်းမှုတာအများလာတယ်စိုးထိုင်းမှုများလို့ရှိရင်ပိုးပေါက်ဒါပြင်ကျွန်တော်တို့မိုးမီလာတယ်ဆိုလို့ရှိရင်အဲဒီတို့အပူချိန်ပြောင်းလဲဖြစ်တဲ့အခါမှာခဏကိုယ်ထဲမှာခုခံစနစ်ကနည်းနည်းလေးကြောင်သွားတယ်အဲ့လိုမျိုးအခြေအနေမှာတုတ်ကွေးယောဂကိုခံစားကြရတယ်ပေါ့ဆိုတော့ဒီတုတ်ကွေးကနေပြီးတော့ကကွယ်ဖို့အတွက်အဓိကကိုလောမကိစ္စဒီအခန်းကိုကျွန်တော်လေဝင်လေထွက်ကောင်းကျွန်တော်လုပ်ဖို့လိုအပ်တယ်ရာသီဥတုများတောင်နေဖို့လိုအပ်တယ်အေးဝါဖို့လိုတယ်အစားတော့ကောင်းစားဖို့လိုတယ်လက်ကိုသေချာဆေးဖို့အတွက်လိုအပ်တယ်အဲ့တော့ပြန်လာပြီးတိုင်းလက်ဆေးတဲ့အလေးချင်းပိုဘက်မှာအတိုင်းဆရာတို့လုပ်ကြရတာပေါ့ဆိုတော့ဒီထပ်ပို့ပြီးတော့မှကိုယ်အကာအကွယ်ရရှိကျင်တယ်ဆိုလို့ရှိရင်မလုပ်လို့ရတယ်ဆိုတော့တုတ်ကွေးကာကွယ်ဆေးထိုးရရပါတယ်တုတ်ကွေးကာကွယ်ဆေးတွေမျိုးမျိုးအစားအစာရှိတယ်ဈေးမျိုးမျိုးအစားအစာရှိတယ်ဒါတွေကိုစောင့်စမ်းမှာဖွင့်ပြီးသားစုဆရာဝန်နဲ့တိုင်ပင်ပြီးတော့ထိုးပါတခြားတုတ်ကွေးကာကွယ်ဆေးနဲ့ပတ်သက်ပြီးစိတ်ဝင်စားတယ်ထိုးကျင်တယ်ဆိုလို့ရှိရင်ဒီမှာပြထားတဲ့ဖုန်းနံပါတ်လေးကိုဆက်သွယ်ပြီးတော့ကျွန်တော်တို့ booking လေးယူပေးရဆိုရင်တုတ်ကွေးကာကွယ်ဆေးထိုးဖို့အတွက်အစီအစဉ်လေးလုပ်ပေးပါလိမ့်မယ်အားလုံးကျမချမ်းသာကြပါစေနော်